ဒီဟာလူတွေကိုနှောက်ယှက်နိုင်သလားဆိုတာ ਨੇ ပတ်သက်လို့နော်ဘုန်းကြီးတို့ခင်ဥပ္ပမနဲ့ဒီပါလေဘုန်းကြီးဂဏီမတရားအတုစဉ်အခါကဆိုတော့ဒီဘက်ကဒီအကြောင်းအရာလေးပြောတော့ဘုန်းကြီးကလည်းမှတ်ထားတယ်ခင်ဥပ္ပမရှိအင်္ဂလိပ်လက်ထက်လောက်ကတိတ်တင်ကတိတ်ပေါ်တော့တိတ်ကပေါ်တော့တခါတယောက်ကလည်းသူကတစ်သားကြောင့်ဈဉံကြောင့်ကောင်းကောင်းဆောက်ပြီးတော့လှူထားတယ်အဲ့ဒီတင်သားကြောင့်ကိုဘုန်းကြီးတွေပင့်ပင်ပြီးတော့တောနေယဟန်နေပေါ့တရားဘာဝနာတကယ်လက်တွေ့ကျင့်တဲ့တောနေယဟန်နေကိုပင့်ပြီးတော့သတင်းသုံးစေတယ်ပစ္စည်းလေးပဲကောင်းကောင်းမွန်မွန်ထုတ်ပတ်မှတယ်ဒါပြင်လည်းအဲ့ဒီယဟန်တော်တွေကအဲ့ဒီမှာနေပြီးမကြခင်ပြန်တော်မူသွားတယ်နောက်တစ်ပတ်လည်းမကြခင်ပြန်တော်မူတယ်နောက်တစ်ပတ်အဲ့လိုနဲ့3-4ပတ်ဖြစ်သွားတယ်3-4ပတ်ဖြစ်သွားတဲ့အခါကျတော့နောက်ပိုင်းသူကစရောကြီးတစ်ပတ်ကိုသူကပင့်မြန်တဲ့တကားကပင့်လိုက်တဲ့အချိန်ကကျတော့စရောကြီးကကြောင်းကိုလာအကက်ခတ်ကြည့်တယ်အကက်ခတ်ကြည့်လိုက်တော့ဘာအပြစ်ရှိတယ်ဆိုတာကိုလိုက်ပြီးအကက်ခတ်ကြည့်လိုက်တော့ကဲကဲတကားမင်းတို့ကြောင့်ငါနေမယ်ဒါပြင်းနဲ့မင်းတို့အဲ့ဒီကုရီကိုမင်းတို့နေရာရွှေ့ပေးအဲ့ဒီတိပင်းကြီးအောက်မှာမထားနဲ့ဟိုဘက်လွတ်တဲ့လာဟာပြင်တခုတနေရာမှာရွှေ့ပေးဆိုပြီးတော့ဇော်ကြီးကပြောတယ်ပြောလိုက်တော့အဲ့ဒီကုရီကိုရွှေ့ပေးလိုက်တယ်ဘုန်းကြီးတို့နိုင်ငံတကာကြီးတွေသိတဲ့အတိုင်းပဲအိန္ဒာတွေကဘာလုပ်တယ်ကျင်းမယ်ကျင်းနေမှာအိန္ဒာတွေမစွန့်ချလိုက်ပြီးတော့ဒီဥစ္စာအဖုံးလည်းမရှိဘာလည်းမရှိအနက်ကြီးကထွက်နေတယ်။တိပင်းအောက်မှာဆိုတော့အဲ့ဒီတိပင်းမှာယုတ်ကစိုးကရှိနေ။ပြီးတော့ဒီအနက်ကသူအပေါ်တက်တက်ရိုက်တော့သူကဒါကဒေါသဖြစ်နေတယ်ဒါလည်းတကြောင်။နောက်တစ်ခုကသူတို့လည်းအခံပွဲလေးပါလေးရှိတယ်။ပိဋိတတ်တွေလာပြီးဆိုရင်ဒီအနက်ကဒုက္ခမင်းနေတော့သူကအရှက်ရ။ဒါနဲ့အဲ့ဒီယုတ်ကစိုးကဒီယဟန်တွေကိုသူကဒုက္ခမင်းတယ်တတ်ထားမယ်။ဒီတော့အဲ့ဒီကုရင်ကိုရွှေ့ပြီးတော့ဇော်ကြီးကအဲ့ဒီမှာသွားပြီးသတင်းသုံးတယ်သတင်းသုံးလိုက်တဲ့အခါကျဇော်ကြီးလည်းရောက်လာပြီးကုရင်ကလည်းဒီမှာမရှိတော့ဘူးဆိုတော့ညမှာရုပ်ကစိုးကဆင်းလာပြီးတော့ဇော်ကြီးလှောက်လျှောက်တယ်အရှင်ပြားအရှင်ပြားဒီမှာပဲဆက်ပြီးသတင်းသုံးတော်မူပါတပည့်တော်တို့လည်းစွမ်းအားရှိတယ်လို့ဆောင်းလျှောက်ပေးပါမယ်ပထမဘုန်းကြီးတွေကတော့တပည့်တော်ပဲတတ်ပလိုက်တာဘာဖြစ်လို့လဲဒီမစင်တွင်းကြီးကဒီအောက်မှာရောက်နေဒီကျင်းအောက်မှာရောက်နေတဲ့အတွက်တပည့်တော်တို့လည်းအနတ်ဒီအနတ်ကိုအများရန်ခံနေရတော့ဒုက္ခရောက်တယ်အဲ့ဒီလေလာရင်လည်းတပည့်တော်အမတန်အဆက်ရတယ်။ဒါကြောင့်တပည့်တော်ပထမယဟန်ကြီးကိုတတ်တတ်ဖြစ်တာ။အခုအရှင်ပြကတော့ကုရီကိုတခြားရွှေ့လိုက်တဲ့အတွက်တပည့်တော်ဝမ်းသာပါလေ။ဒါကြောင့်ဒီမှာပဲဆက်ပြီးသတင်းသုံးတော်မူပါဆိုပြီးပြောတယ်နော်။ဒါကြောင့်နတ်တွေဟာစောင့်ရှောက်တယ်လို့ဒုက္ခလည်းပေးတတ်တယ်။နောက်တစ်ခုမဟာဝါပါဠိတော်မှာဘုရားရှင်ကလည်းနတ်တွေကိုကောင်းမှုကုသိုလ်ပြုပြီးတော့အမြတ်တမ်းဝေဖို့တိုက်တွန်းထားပါတယ်။တိုက်တွန်းထားတဲ့အခါကျတော့နတ်တွေကိုအမြတ်တမ်းဝေပြီးမေတ္တာပို့ဖို့နတ်တွေကိုမိမိကမေတ္တာနဲ့ချစ်မြတ်လို့တဲ့စိတ်ထားရှိခဲ့ရင်နတ်တွေကလည်းမိမိကိုတဖန်ပြန်ပြီးတော့ချစ်မြတ်လို့တဲ့စိတ်ထားဖြင့်ပြန်လည်ဆောင်လျှောက်ပေးတယ်ဆိုတော့ဘုရားရှင်လည်းဟောထားတယ်နော်ဒေဝတာနုကံပိတောပောသောသရရမတိပန္တိတောနတ်တွေကဆောင်လျှောက်မှုခံရတဲ့ပုဂ္ဂိုလ်အခါခံသိကောင်းတဲ့အာယုန်တွေနဲ့တွေ့တတ်တယ်အဲဒီကောင်းတဲ့အာယုန်တွေနဲ့တွေ့တတ်တယ်ဆိုတာနဲ့ပတ်သက်လို့ဘုန်းကြီးထုံးလေးတစ်ခုနည်းနည်းထပ်ပြောမယ်နော်ရှင်စနမထေရနေထွက်သွားတာနာနောက်တစ်ခုထပ်ပြောလိုက်ဦးမယ်အလုံးကြဘူးကြပါရဲ့ဝေဒနာမင်းကြီးတောထွက်တဲ့အချိန်ကကြတော့မတိတူဝိနဲ့ဇာလီကနာစင်ဆိုတဲ့သားတော်သမီးတော်တွေလည်းပါသွားကြတယ်။ဝေဒနာမင်းကြီးကတရားပဲအထုတ်တယ်။ဇာလီကနာစင်တို့ကလည်းငရွယ်သူလေးတွေဖြစ်တယ်။ဒါတော့အเจ้าမှာပဲကြိုင်းခဲ့တယ်မတိတူဝိကတတိရှာဖွေကျွေးရတယ်။ယောက်ျားကကျွေးပါတော့လားမိမကဘာဖြစ်လို့လှူရှာဖွေကျွေးရလဲဒီလိုမထင်နဲ့နော်။ဘုန်းကြီးသူစိတ်ထားပဲသူရဲ့ဘုန်းကြီးတို့ဒီဘုရားရှင်ကိုဖောက်ခင်အဖြစ်အတိမှပြုနိုင်ခဲ့ရဲ့။ရတ္တရာကိုလည်းဘုန်းကြီးတို့မိခင်အဖြစ်အတိမှပြုဖို့သိကောင်းတယ်။သူရဲ့စိတ်ဉာဏ်စိတ်ဓာတ်တွေကဘလောက်အဆင့်မြင့်လဲဆိုတော့လည်းပတ်သက်လို့နော်ဘုန်းကြီးနည်းနည်းလေးနမူနာပြောမယ်။သူပရိနိဗ္ဗာန်စံမဲ့နေမှာ။ဘုရားရှင်ကသူကလျှောက်ထားတယ်။အရှင်ဘုရားရဲ့မြောက်သားတော်အလွတ်ငှာအရှင်ဘုရားတပ္ပညုတ္တဉာဏ်ရရှိရဲ့အတွက်ဝိုင်းဝန်းပြီးပါရမီဖြစ်ပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့တပည့်တော်ဆုတောင်းပန်ထားခဲ့တဲ့ဘုရားအစပေါင်းဒီဂရေ2သိန်းကျော်တဲ့ဒီဂရေကခုနက10ဟောတယ်ဆိုတာတော့ဘုန်းကြီးဟိုတလောကပြောခဲ့ပြီးပါပြီ။အဲဒီတော့အရှင်ဘုရားရဲ့ပါရမီအလုံးကအရှင်ဘုရားတပည့်ညွတ်ညံရရှိအဲ့တွက်တပည့်တော်ရဲ့မျက်လုံးအစုံကိုထုတ်ပြီးလှူခဲ့ရတဲ့ဘဝတွေလည်းများစွာပဲရှိပါတယ်။အရှင်ဘုရားရဲ့တပည့်ညွတ်ညံရရှိအဲ့တွက်အရှင်ဘုရားရဲ့ပါရမီအလုံးကပဲတပည့်တော်ရဲ့အသက်ကိုစွန့်လွှတ်လှူဒန်းကြရတဲ့ဘဝတွေလည်းများစွာပဲရှိပါတယ်မရင်မတွက်နိုင်ဘူးအရှင်ဘုရားရဲ့ပါရမီအလုတ်ငါပဲတပည့်တော်အမတန်ချစ်လွန်းလှတဲ့သံဃာသမီးငယ်ဒီကိုစွန့်လွှတ်လှူဒန်းကြရတဲ့ဘဝတွေလည်း
မြတ်စွာဘုရားရှိပါတယ်မယိမတွက်နဲ့အောင်များခဲ့တယ်အရှင်ပြရဲ့မြောက်ဒီပါရမီအလုံးငါပဲအရှင်ပြတတ်ပညာတဲ့ညာရရှိအတွက်ရည်ရွယ်ပြီးတော့အရှင်ပြကတပည့်တော်ကိုတခြားတခြားပုဂ္ဂိုလ်တွေကိုသာမယဖြစ်တဲ့လှူဒါန်းလိုက်လို့တပည့်တော်စိတ်ဓာတ်ကအလုံးမပါဘဲနဲ့သူကသူတို့ဘာညာသာမယဖြစ်ခဲ့ရတဲ့ဘဝတွေဟာလေမယိမတွက်နဲ့အောင်များပါတယ်ဒါသူကတုခန္ဓာကိုသူဆွတ်လို့ဆိုတာသူအတွက်မဟု
ဒီနေ့ဟာအရှင်ဖြစ်တဲ့တပည့်တော်တို့နောက်ဆုံးတွေ့ခြင်းပဲဖြစ်တယ်သူပရိနိဗ္ဗာန်စံမဲ့နေ့ဖြစ်တယ်နော်နောက်တဲ့တစ်ခါအရှင်ဖြစ်တဲ့တပည့်တော်နဲ့တွေ့ဆုံဖို့ဆိုတာမရှိတော့ဘူးဖြစ်တယ်ဒါကြောင့်ငါတို့တချို့မှာကိုယ်လိုပါရမီဖြည့်ကြတဲ့အတွင်းတူဖို့တူမှမိခဲ့တဲ့အပြင်းများရှိခဲ့ရင်လည်းအရှင်ဖြတ်ခွင့်လို့ဒီခါမှာဆိုပြီးတော့နောက်ဆုံးသူကဝန်ချတောင်းမှန်းတယ
ကျုံးတဲ့တူခွင့်လွတ်တဲ့တုံးလိုက်တဲ့စကားတွေပြောနေလို့ကဘာထူတော့မှလဲနောက်ထပ်တွေ့ဖို့မှမရှိတော့ဘူးခွင့်လွတ်တဲ့ဆိုတာကနောက်ထပ်တွေ့ဖို့ရှိနေသေးတယ်တွေ့တဲ့အခါမှာတောင်းတဲ့တရားညာညုံးမဖြစ်စေချင်ဘူးအာဂတမဖြစ်ချင်ဘူးဒီလိုဥဒိဉ္ဇင်းနဲ့ဒါခွင့်လွတ်ကြတာနောက်ထပ်တွေ့ဖို့ရမရှိတော့ဘူးဆိုတော့ခွင့်လွတ်တော့ဘာထူဖို့မလဲဘာမှမထူတော့ဘူးဆိုပြီးတော့ဒီလို
အမရလည်းသူပဲဂိန္ဒီဆိုတာလည်းသူပဲမဒီဆိုတာကတော့ခုဝိသန္ဒရာမင်းဘုရားသူပဲလမ်းဘုံဆိုတာကတော့တန်ဘူးလမင်းသမီးဒါကတော့ကောဒရာမင်းကြီးရဲ့မိဖုရားမန္တိကဒေဝီပဲနော်ဒါတော်ဝင်နဲ့ဆိုတော့တော်ဝင်လောက်တဲ့စိတ်ထားလေးတွေတို့မှာစိနေကြပါတယ်နော်အဲဒီတော့မဒီဒေဝီကဝိသန္ဒရာမင်းကြီးနဲ့တားတော်သမီးတော်တွေအတွက်တင်းဒီဝန်ဟန်လေးကိုလည်းပြီးရှာဖွေတယ်ရှာဖွေတဲ့အချိန်ခါမှာ တခါတည်းရတော့ကသိနေတော့တည်တည်ကြရစီတဲ့လမ်းလည်းသွားပြီးတော့ဘယ်လည်းမသိကြရှိတယ်မသိဘူးသွားတာပဲ။ဒါမှမထပ်သူမကြောက်ဘူး။ဒါပေမဲ့အိမ်မှာနတ်တွေကဆောင်းလျှောက်ပေးပါတယ်နော်။သူတို့ရဲ့မေတ္တာဘာဝနာဆွမ်းအားသူတို့ရဲ့ပါရမီဆွမ်းအားကြောင့်နတ်တွေကနေပြီးတော့သူသွားတဲ့လမ်းမှာရှိတဲ့တရားတွေကိုအကုန်လုံးဖယ်ရှားပေးထားတယ်။တခြားကိုမောင်းထုတ်ပေးထားတယ်။အဲ့ဒီလိုဆောင်းလျှောက်တဲ့ဆောင်းလ
ဒီလိုစောင့်ရှောက်မှုမျိုးတော့ရှိတယ်နော်ဒါပေမဲ့လို့အဲဒါပေမဲ့လေးတခုနည်းနည်းထပ်ပြောလိုက်အောင်ဟုတ်လားဘုန်းကြီးတို့ကုသဇမ္မာအာလုံးကြားဘူးကြတယ်ဘာပါပါရင်းနဲ့မင်းကုသတော့နော်ဒါတခါကြီးတွေဒီကမကြီးတွေကဘုန်းကြီးနှီးပေးတာပါနော်ခွဲရင်ကြိုက်တယ်လားတွဲရင်ကြိုက်တယ်လားဒါပဲဟုတ်တယ်မလားဘာကိုကြိုက်တယ်လဲဒါကိုကြိုက်တာကိုရွေးချယ်ခွင့်ရှိတယ် အဲ့ဒီမင်းကုသနဲ့ဘာဘာဘာဒီမဖြစ်ခင်မှာတခုတော့ဘုရားလေဆိုကြတော့နော်တခုတော့ဘုရားမှာရေတော်တရားအလောင်းကဘုန်းကြီးတို့ဘုရားအလောင်းရဲ့အကိုနဲ့အကြောင်းပါတယ်ဘုရားအလောင်းနဲ့လာပြီးအကြောင်းမပါဘူးအဲ့ဒီတော့ဘုရားအလောင်းတော့ကဘယ်လိုခေါ်မလဲမတ်ခေါ်မလားနော်ရေတော်တရားကမရည်ဖြစ်နေတယ် တနေ့မှသူတို့ပြဿနာကမပေါ်လာလဲဆိုတော့အိမ်မှာသူတို့မုံတစ်မျိုးလှုပ်စားတယ်ခမ်းမကြရဘုန်းကြီးတို့နားမလဲပါဘူးဟိုတနေ့ကဒီကမကြီးတယောက်ရှင်းပြသွားမှာဘုန်းကြီးကသိတယ်ဗာလဲရွှေကြီးမုံနဲ့ဆွနေမကဘယ်လိုကွာလဲဆိုတော့ဘုန်းကြီးသူတို့ပြောပြမှာပဲသိတယ်ဘုန်းကြီးတို့ကတော့အတူတူပဲအောင်းမိနေတာအဲ့ဒီရွှေကြီးလည်းဖြစ်ဖြစ်ဖြစ်မယ်ဆွနေမကင်းလည်းဖြစ်ဖြစ်ဖြစ်မယ်နောက်တစ်ခ
ဘုန်းတော်ကလောက်စားတဲ့အခါကျတော့အဲ့ကျင့်ကံမှာဘုရားအလောင်းကမရှိဘူးမရှိတဲ့အခါကျတော့မကြီးလောက်တဲ့ဒီရတော်ရအလောင်းကဘာလောက်တယ်ပြင်ဘုရားအလောင်းအတွက်သူကတတ်တာဖယ်ပြီးသဘောချန်ထားလိုက်တယ်ကျန်တဲ့သူတို့စုပြီးစားလိုက်ကောစားလိုက်လို့ပြီးလည်းပြီးရောပြဿနာကဘာပေါ်လာလဲဆိုတော့ပြည့်စုံကဘုရားဖျားရှင်ကဆုံးမကြွလာဟာဒုလက်စားပြီးလောင်းဖို့လည်းမရှိဘူးကဲ တို့မအတွက်ချမ်းထားတဲ့မုံတပွဲတော်ရှိတယ်ဆိုပြီးတော့ဒီမုံတပွဲကိုသွားပြီးတော့ဘုရားပြည့်စုံကဘုရားဖျားရှင်ကိုလှူထမ်းလိုက်တယ်သဘေတဲ့အကုန်ထက်ပြေးလိုက်ပါတယ်ထဲလည်းပြီးတော့ယတနာကဘာဖြစ်လာလဲဘုရားလောင်းကချက်ချင်းပြန်ရောက်လာတယ်ဟမ်တို့တဲ့ချမ်းထားတဲ့မုံကိုပြည့်စုံကဘုရားဖျားရှင်လှူလိုက်တယ်ဆိုတော့သူဒေါသဖြစ်ပြီးပြည့်စုံကဘုရားဖျားရှင်သဘေတရားနဲ့ပြန်ယူပြန်တယ်နော်
ပြန်ယူလိုက်ခြင်းခံရတော့ရအလောင်းမျိုးကောင်းသမီးကစိတ်မကောင်းဖြစ်သွားတယ်စိတ်မကောင်းဖြစ်တော့သူ့အမေအိမ်ကနောက်တလမ်းမှာရှိတယ်တပည့်နဲ့ဒီဈာတွေကနေဖြန်လန်းလေးကသွားရင်နင်းနေပဲအမေအိမ်ကိုခမင်းများပြေးပြီးကြီးလိုက်တော့ထောပတ်ပဲရှိတယ်တပည့်ဘာမှမရှိဘူးအဲ့ထောပတ်တွေသူယူလာပြီးတော့ပြစ်စင်ကဘုရားဖျားရှင်ကိုရတော်မူကအောင်လို့ပြောပြီးတော့ထောပတ်တွေသွားယူတယ်ယူပြီးတော့ပြစ်စင်ကဘုရား
ကိုယ့်ရဲ့စေတနာစွမ်းအားကြောင့်ခုလိုအယောင်တောက်လာအဲ့ဒီခါမှာသူကထိုင်ပြီးတော့ဝတ်ချက်ပြည့်စုံကဗုဒ္ဓဘုရားရှင်ကိုဝတ်ချက်ပြီးတော့သူကဆုတောင်းတယ်ဒုက္ခနာကိုကမိမထုံးပဲနဲ့နော်ခုနှစ်ဆောင်တိုက်ခန်းမိမထုံးပဲနဲ့ဒီထောပကထွက်တဲ့အယောင်လင်းခဲ့တော့အယောင်လင်းနဲ့လင်းနေဖို့သူကဆုတောင်းလိုက်တယ်ပြီးတော့နောက်ထပ်သူကစိတ်ကလေးတောင်းလိုက်တယ်ဒီမသူတော်နဲ့နောက်ထပ်ဘယ်တ
ဟိုတော့ကတော့တွေ့ကျင်လို့ဘာမှမဖြစ်ခဲ့တဲ့လူပဲခုဒီဘုရားမှာသူမတွေ့ကျင်ဘူးဆိုပြီးဖြစ်လာတယ်ကဲဘုရားအလောင်းကလည်းအဲ့ဒီသူစူတောင်းတာကြားလိုက်တော့ဘာလို့လဲသူယူထားတဲ့မုံကိုပြန်ယူလာပြန်ယူလာမြင်မိစေကဘုရားပြန်ရှင်သဖိတ်ဆက်ကိုထည့်တယ်ထည့်မိတဲ့အခါကျတော့သူကဘာစူတောင်းလဲဒီအမျိုးသမီးဟာယူဇနာတရားဝေးတဲ့နေရာမှာရှိခြင်းရှိပါစေ တို့ရဲ့ချင်းအလိုကျွေးအဖြစ်ခေါ်ဆောင်နိုင်တဲ့ဆွမ်းအားရှိရပါစေဆိုပြီးသူကဒီဆုတောင်းတာ။ကဲဒီဆုတောင်းနှစ်ခုနော်။ကံကအလူကံပုဂ္ဂိုလ်ကတော့ပစ္စေကဗုဒ္ဓဘုရားရှင်တူနေပြီ။လူဘဝဝတ္ထုရှိနေပြီနော်။ဒီတော့တယောက်ကဘုရားအလောင်းကိုတယောက်ကအလိုမရှိတဲ့စိတ်ဓာတ်နဲ့မတွေ့ကျင်တဲ့စိတ်ဓာတ်နဲ့ကံကိုထူထောင်တယ်။တယောက်ကတွေ့ကျင်တဲ့စိတ်ဓာတ်နဲ့ကံကိုထူထောင်တယ်။
Yodoria along Ga Baba very pillar. Conason Daika, Mibitoman and Lenny. Megundagale Mena Pilavi Soja Pazo, no? Along Javu, the Parisi, double money, no? A yogale so have double money in Patilole. Come go to abuse it, take a mother on it. Daddy, Chayan Bido, can go to don't get it, a duet to a yoke, Madame Soda. Tani Lazaro Magadibu. Baba Variga, the Pia Lono, Megudago, a low machine, Satan can go to wrong it. Megudaga, Baba Varigo, a low seed, Satan can go to wrong it. Tronido Babile, Baba Variga, the Meguda, Nenema Majidu, Penetro Magonga, eh? Majidian is Satan can go to wrong. Hobaga, Jijan is Satan can to don't know. Pia Long Meguda, Baba, jump you be the same to Karim Yabula, Yahore, Manet Josare, Dukamia, Otomora. Kajang, do a gun to down the Jingama. This Satan Lego, like the Ouidatana Ubadanet. A chain ego, like the Gani, a Jobi Muria, Quaga Babar, no? Good Chesana Matigo, Gambiojao. Did a Chesana Matiga, a chain dan dog, no? Padra Bongo Bishi and Pure. Pure Vido, do a Diane Jaja Nanaro, Amatoku, Adilu, Pia, Pia, along the Pia Shinet. Yenimu Gongo, you beat a duga, Nene Noja, and Jan, the Lobet Dangari, Sassandido, Dangari Gale Du, Drolly, Peshachar. Dodo, Piazinga, Prinivan, Stano Mumet Nijaro, Sanaha, Radapo Dina, Bebum Beba, Nasoma, Radapo Dimulas Rago, Lanti Lado, Pimeran Bimba Yarome, Pimeran Suraga Pale, Miado Dantajan, no? Miado Dantajan Suraga, Belo Tale, let's rock. I didn't know, Mama. Prinivan Same Yama, Machi and Narago Piaging of Magera. Sana Matigo, Bimaran Bila Bido, so you model Bimarango Bido Bilu Biam, Nestro. Sanaga Biogin, Matiga Biogin of Biohazi. Tangaroga, Sana Matigo, Bama Biam, Mabioa, so we ate a main talent. I didn't mean with talent, or Dangana Denwe Yobi Sojazo, Dangana Denwe Bideka, Simagaba Matiga Piaging, Madanga, and Sagarigo, Sianago, Milado, Eddie Sagatuku. ရှင်အနန္ဒမထေရကရှင်မဂဒဝမထေရကိုတင်ပြခရောက်ထားပါတယ်ခရောက်ထားလိုက်တဲ့အချိန်ကမှရှင်စံအရှင်အနန္ဒကိုပဲရှင်မဂဒဝမထေရကတောင်းပေးလိုက်တဲ့ကဲဒီလိုဆိုရင်တော့ဒီကိုယ်တိုင်မဲ့သွားပြီးပြမရန်ပေးလိုက်ပြီးတော့ဆိုအမိတ်ချလိုက်တယ်အဲ့ဒါနဲ့အဲ့ဒီအချိန်ကမှရှင်စံအမထေရကကောသံဘီဘီမှာရှိပါတယ်သံဃာနာတင်တဲ့ဒီရာဇေယောကနည်းနည်းအောက်ကြဖို့ကြတယ်ကောသံဘီဘီကနည်းနည်းအထက်ကြဖို့
အဲ့ဒီကောသမီးဘီကောသိန်းတာယုံကြောင်းတိုက်မှာရှင်ဆန္ဒမထေရကရှိနေတယ်ရှင်းနေတော့ရှင်ဆန္ဒမထေရကိုတော့သူနည်းနည်းလေးရင်းနှီးတဲ့သဘောရှိပါတယ်ရှိတော့ရှင်ဆန္ဒမထေရကရှင်ဆန္ဒမထေကြွလာပြီဆိုတော့လာရောက်နှုတ်ဆက်ပြီးတော့ကဲသင်ကိုပြမရန်ပေးဖို့လားတယ်ပြမရန်ဆိုတော့ဘယ်လိုလဲဆိုတော့သူကရှင်ဆန္ဒမထေရကရှင်းပြတယ်နော်ဆန္ဒမထေရကတန်ဃာတော်ကိုပြောချင်တာပြောပါစေတန်ဃာတော်ကဆန
not about and sing up in those who have your Huyan or Mabio, Bamabio. Huyan or Dandola, Huyan or Bamabio. The Jano Bay Hunt and Dodo, Blue Mamabio, do not say Chi I do. Erikanja Manjada. Manjada do Balo de Barnaby be idi, but not me at a migra on dog, migra on chanted for Bobby. Migra on chanted young day, think I'm jaro. The idea going to get a beer, Erima, I told it. I told it all. A day Naga Bizova is at a beta, all I got to come, Mahina Benita, Dura, Naniga Corre. Did the set them, you know, Jerry, Dinida, Dikanangaba, go to Nisa Duka, Shunine. Nisa Duka, another letter, I don't have been Dimbido, Shunine. Shunine, Shunine be met at the Mephonim, Messian Pinna. Messian Pinna, Poyo Shedonga, the Gariga, the Dogla Mohu, a pocket powder at him, Mento Shida, Dow, Blanco Boklin at Lair. Any Bango Clitico, you be the Matide Jango Duatlet, Matide and Senga Bido, Mimia Leotari, Dido, Pabum Pabum, Dido, Kakari, Timjari, Pabum Pabum, Banina, Abbey, Diabo, and Ajidian Jogo, Bomia Atomes, we met on Niva Yanem Lesra. Mimia Leotaro, do at Noja, Ajan Pinide. No. Dugo, a day like a bit of Bazar, the set of Mudo at Champion, Dinida, Dinkananga Bago. And this is the same thing. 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 Honano, many a punya message posed the gale, Pibi Bendire, and is at the Arriba. And is at the Arriba, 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 and is at the อนัตตะเปอสุขัยเนี่ยทุกข์ละอสุมขัยอะไรโลอกแกแกขึ้นนี่တော့ဖာလုံးတယ်လေအဲရှင်အနန္ဒမထေရကတော့ဘုရားရှင်လက်ချီးမွမ်းထားတဲ့ပုဂ္ဂိုလ်ဖြစ်တယ်တရားတော်ဒီလက်ကျွမ်းကျင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ငါရှင်အနန္ဒမထေရရှိကိုတော့ပြန်သွားမှာတော်တော်မယ်ဆိုပြီးသူကအဲခေါ်တိတောင်ကျောင်းခေါ်တော်မိပြီးခေါ်တိတောင်ကျောင်းကိုပြန်သွားတယ်ပြန်သွားလိုက်တဲ့အချိန်ခါကျတော့မှရှင်အနန္ဒမထေရကသူ
Kisana Goda, don't dance with it, don't dance the cook, need another work at my own body to my lunch, but I don't go home, you know. Pray to animal, point your dinner at Chaga, do a bomb yard and a pin in this road. But is that mobile go long, Machu? Machu don't do a dick, a day longer bits over in the Navida side, the set Jamulo and Jamie, Dinita, Dikananga, where they go. And is that you got another leg and I don't dance to me, Shula Jagger. Do a passing on it, I don't got another money be. ဒါပေမဲ့ဒီအနတ္တဖြစ်တဲ့ဒီခန္ဓာအင်းကြီးကဒီထောင်တာတဲ့ကံကံနေရှိတယ်အဲ့ဒီကံကြီးကဘုလို့တော့အကျိုးပေးမလဲအလုံးကအနတ္တဖြစ်နေတယ်အနေစာဒုက္ခအနတ္တဖြစ်ဒီကံကြီးကဘုလို့တော့အကျိုးပေးမလဲအဲ့ဒါသူနားမလည်နိုင်ဘူးနားမလည်နေတော့အဲ့အနေစာဒုက္ခအနတ္တလက္ခဏာကြီးသုံးတာတင်ပြီးဝိပဿနာရှုလိုက်တဲ့အခါဝိပဿနာဉာဏ်ကြီးကတော်တော်လေးအရှင်းကောင်းလာပြီဆိုဒီအတွက်ကဝင်လာပြီအလုံး
ဒီကိစ္စနဲ့ကုဋ္ဌတုတ်တံကိုဟောပြပါတယ်နော်ဟောလိုက်တဲ့ဒီကိစ္စနဲ့ကုဋ္ဌတုတ်တံမှာကတော့ဘုရားရှင်ကအတုံးသမီးပရိစ္ဆာသမုပ္ပါပါပဲနော်ပရိစ္ဆာသမုပ္ပါကိုအနုလောမဒေသနာနီးအဖြစ်လဲဟောပြတယ်ပတိလောမဒေသနာနီးအဖြစ်လဲဟောပြပါတယ်ဝိဇာကြောင့်သင်္ခါရဖြစ်ပုံသင်္ခါရကြောင့်ဝိညာဉ်ဖြစ်ပုံဝိညာဉ်ကြောင့်နာယုတ်ဖြစ်ပုံနာယုတ်ကြောင့်သွားလာတဲ့နာဖြစ်ပု
ပြီးတော့မှအဝိဇ္ဇာချုပ်ရင်တခါတော့ချုပ်ပုံစတဲ့ဒီလိုချုပ်ငင်းတဲ့အစဉ်ကိုလည်းဟောပြတယ်ပြီးတော့ဒီနေရာလေးမှာဘုန်းကြီးအလုံးဘုဒ္ဓတံဖြစ်အောင်နည်းနည်းဒီပရိစ္ဆေသမုပ္ပါဒ်ယူဆလေးတစ်ခုပြောချင်ပါတယ်နော်ဘလောက်ကဘုန်းကြီးရှင်းပြခဲ့ပြီဒီစောက်ထဲမှာလည်းပါပါတယ်ပရိစ္ဆေသမုပ္ပါဒ်ကိုဖျားကနွယ်ခွေတဲ့ယောက်ျားကိုစံထားပြီးတော့ဘယ်နှနည်းဟောလဲလေးနည်းအ
ဒါကြောင့်ဘုန်းကြီးဟောတော့ကအရှင်းပြခဲ့တယ်နိရောဓသစ္စာအဝိဇ္ဇာရဲ့တွေ့ဝအတ္တိတဝိရာကနိရောဓသင်္ခါရနိရောဓစသည်ဖြင့်ချုပ်စင်ကိုလည်းဟောတယ်အဝိဇ္ဇာရဲ့အကျဉ်းအကျံမရှိကိုယ်စင်အောင်ချုပ်ငင်းသွားတဲ့အတွက်သင်္ခါရတွေချုပ်ငင်းတယ်သင်္ခါရချုပ်တော့ဝိညာဉ်ချုပ်တယ်စသည်ဖြင့်ဒီလိုချုပ်စင်ကိုလည်းဟောတာဟောတယ်လေအဲ့ဒီဟောကြချက်ကိုလည်းပတိလောမပရိသတ်မှုပါအလိုပ
ကိုယ်ကတချို့ယောဂီတွေကဒီပရိစ္ဆာသမုပ္ပါဒ်ကိုရှုလိုက်တဲ့အခါမှာအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ်သင်္ခါရကြောင့်ဝိညာဉ်ဖြစ်ပေါ်အစဉ်တိုင်းပြောလိုက်ရင်ရှုတတ်တယ်ရှုလို့လည်းရတယ်။ဘာဖြစ်တချို့ယောဂီကြတော့အဲ့ဒီလိုပရိစ္ဆာသမုပ္ပါဒ်ကိုရှုလိုက်တဲ့အခါမှာသူတို့ကသရမရဏကနေစရှုရင်ရှုလို့ရတယ်။သရမရဏဘာကြောင့်ဖြစ်လဲဇာတိကြောင့်ဖြစ်တယ်ဇာတိဘာကြော
ဒီလိုဒီပတိလောမှာရှုခွက်ကနှစ်မျိုးရှိတယ်ရှင်းတော့ခုနကဝိဇ္ဇာရဏဥပါဒံသင်္ခါရကံဒီအကျွင့်ကြောင့်မရှိကုံစင်အောင်ချုပ်ငင်းခြင်းကြောင့်အကျိုးတွေချုပ်တယ်ဆိုတော့အဲ့မှာနားလည်မှုလေးတွေတချို့လွဲနေတယ်ဝိဇ္ဇာနေတော့တာသင်္ခါရနေတော့တော့ဘုန်းကြီးပြောပြီးပြီဝိဇ္ဇာတခုနဲ့ကြောင့်သင်္ခါရဖြစ်တာဟုတ်လားမဟုတ်ဘူးเนาะဝိဇ္ဇာကလည်းသူကအုပ်စုလိုက်စိတ်ကြေတိတွေနဲ့ရှ
ပါလေနာကြောင့်ဖတ်တာဖြစ်တယ်ဖတ်တာတခုလည်းဘယ်တော့မှမဖြစ်ဘူးရှင်ဘက်စိတ်စရိတ္တိနဲ့အများကြီးဖြစ်တယ်ဖတ်တာကြောင့်ဝေဒနာဖြစ်တယ်ဟုတ်ပါလားဝေဒနာတခုလည်းဘယ်တော့မှမဖြစ်ဘူးဒီဝေဒနာကလည်းသူကရှင်ဘက်စိတ်စရိတ္တိနဲ့ဝိတိစဉ်အတိုင်းဖြစ်ပါတယ်နော်ဝေဒနာကြောင့်တဏှာဖြစ်တယ်တဏှာတခုလည်းဘယ်တော့မှမဖြစ်ဘူးရှင်ဘက်စိတ်စရိတ္တိနဲ့အတူတူဖြစ်တယ်အဲ
ပရိသတ်သမုပ္ပါမှာဘယ်နေရာကိုပြတ်အောင်ဖြတ်ရမလဲဒီဝေဒနာကိုသာဖြတ်ဝေဒနာကိုပြတ်သွားရင်တဏှာမဖြစ်ဘူးဝေဒနာကနေတဏှာမကုစေနဲ့သူကဒီလိုအဲဒီလိုသင်လိုက်တဲ့အခါကျတော့ဘာဖြစ်လဲယောဂီကအံကျိတ်ပြီးချတော့တာပဲနားတယ်ချလိုက်တဲ့အခါကျတော့ဒီနာရကပြောက်ပေါ့ပြောက်တဲ့အခါကျတော့သူကဘာပြောလဲဟမ်ဝေဒနာတွေချုပ်သွားပြီတဲ့နော်အဲဒီဝေဒနာချုပ်တဲ့ပုဂ္ဂိုလ်ကိုအသိစိတ
Sinami, Baba Seda, Badarana, Sidi, Sing alone at Miransina. At this ain't no Sida, we're not Mashibusra, Sabi Mashidra, Mashio, Tavi, not that. They are Vidamago, Jajana, Namana Vene, they are Atogain, Landiga, Dromiagaro, Lubanin. No? Dido Toka would not choke Babi, so he took out Winama. Duka, Wirina, Domo, Ubaka, Wirina, Domo, Dominana, Wirina, Domo, Dominana, Wirina, the Kugu women. Any Dominana, Dominana, Duka, Ubaka, Sura, Wirina, Jana, do a Wirina Mamadio. Not only the Kujama, eh? Wirina, look, do a thin. No, Wirina had Chodra, but Chobo. No, Babylon, Piazinga, Wirina, Niroda, and Niroda, Hodre. He holds in it, but there is no Piaka, do a Gondon, Boyi, Wizago, that you like, but a Golon, Dranum, Biodore, a Golon Chodra. Show the women, no, but you know, a Saint Abbey Hodre, Mayno,
ကနုလောမပရိသတ်သမုပ္ပါဒုံကအစဉ်တိုင်းဟောခဲ့တဲ့အတွက်ဒီဒေသနာအစဉ်ကိုမပြည့်စည်စေခြင်းတဲ့အတွက်ဖြားရှင်ကဒီလိုအစဉ်တိုင်းဟောတာပဲအဲဒီတော့ဆိုလိုတာကတလောကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲအရဟတမေအရဟတဖို့ဆိုက်ပြီးဆိုက်လိုက်လို့ရှိရင်အရဟတမေကကိလေသာဟူသောမြတ်ဝိသရဏဥပါဒဏ်တွေကိုအကျဉ်းချံမရှိကုန်စင်အောင်ပယ်သလိုက်တယ်ဝိသရဏဥပါဒဏ်တွေကအကျဉ်းချံမရှိကုန်စင်အ
ကံဟုတ်သမ्याလဲအကျဉ်းချမရှိကုန်စင်အောင်ချုပ်သွားတယ်ဥပ္ပဒနာနဲ့ချုပ်သွားတဲ့တဏှာလဲရောချုပ်တယ်တခါလဲအကံဟောဥပ္ပဒနာနဲ့ချုပ်သွားတာပဲဝိဒနာနဲ့ဥပ္ပဒနာချုပ်သွားတဲ့တပည့်နဲ့တဲ့နောက်အနာဂတ်ကိုဖြစ်စေနေတဲ့စွမ်းအားရှိတဲ့ကံဒီလဲစွမ်းအင်းဒီကုန်သွားတယ်ဖြစ်စေနေတဲ့စွမ်းအားမရှိတော့သူတို့ကိုလည်းချုပ်တယ်လို့ပဲသုံးရတယ်နော်ပြုကံမတ္တအဆင့်ရောက်သွားတယ်
ဒီကနေ့ဆိုတော့ဒီအတွင်းမှာဖြစ်စဉ်နိုင်တဲ့စွမ်းအားရှိတဲ့ဘုဒ္ဓအကျိုးကိုပေးနေတဲ့ကံလေးတွေရှိတယ်နော်။ဘုရားကျင့်စဉ်50ငါးပါးပေါ့နော်။50ငါးပါးဆက်ပြီးတရားဟောနိုင်ဖို့အတွက်ထောက်ပံ့နေတဲ့ကံရှိတယ်။အဲဒီကံကြောင့်ဖြစ်တဲ့ခန္ဓာငါးပါးကတော့အရှိနေပါသေးတယ်။ဒါကြောင့်သူကတအုပ်ပါတိတိတနိဗ္ဗာန်ကိုခေါ်တာပါ။ခန္ဓာငါးပါးကျွမ်းညာနေကိလေသာဝတ်တွေကတော့အလုံးက
ဒီတော့အဝိဇ္ဇာတဏဥပါဒဏ်ကြီးချုပ်ငင်းတဲ့အတွက်တခါတခါကနေချုပ်ငင်းသွားတယ်တခါတခါကနေချုပ်ငင်းသွားတယ်အတွက်နောက်ထပ်အနာဂတ်မှာဖြစ်မဲ့ဝိညာဉ်နာယုတ်တရဏဖတ်တာဝရဏတဏဥပါဒဏ်ဘဝဆိုတာလေအကုန်လုံးချုပ်သွားဝိညာဉ်နာယုတ်တရဏဖတ်တာဝရဏခေါ်တဲ့အကျိုးခန္ဓာ၅ပါးတွေလေအကျွဲ့အကြံမရှိကိုယ်စီအောင်အဲ့ဒီမှာချုပ်သွားပါအဲ့ဒီချုပ်ကြီးကိုသိအောင်ရှင်းရမှာပါန
Tango, Skisana Koda, Bow Tango, Shianana Matimiaga, Shinsana Matigo, Hobbidia, Dia did not let Songo, a Shinsana Matilla, Dota Badimania Punya, Tito Valley. Divido Duga, Machova, Dule Manja, Dobby Fido, Sabi, Josa Later, Majami, a Chingala, a dream of a Dule Radapo, Dito Valley, Yana Chipar, no, Dilo Chimesurago, Piachi, Nino Mura, and Red Divimarango, Takanian Chipar, no. ကိုဒီယောဂီကလည်းအဲ့ဒီပုံစံအတိုင်းပဲပရိသတ်သမုပ္ပါဒ်ကိုလုံးလုံးမရှုခဲ့ဘူးသူရဲ့အတိတ်မှာယုံနံတွေကိုပြန်သိသိပြီးတော့ကြည်စမ်းမှာပရိသတ်သမုပ္ပါဒ်ရှုခဲ့တယ်ရှုခဲ့သလားဆိုတော့သူမရှုခဲ့ဘူးသာသိတယ်ဒီလိုက်တဲ့အတွက်ကြောင့်သူကပရိသတ်သမုပ္ပါဒ်မရှုခဲ့တော့သူဘာဖြစ်လဲအတိတ်ဘဝမှာမဖြစ်ဘူးမရခဲ့ဘူးဒါပေမဲ့ဒီဘဝမှာဒီဓကမထန်လေးသင်္မလေးထန်လေးရဲ့
ပရိသတ်သမုပ္ပါဒ်ရှုခွက်ကဘုန်းကြီးတို့သန္တရာခိမှာအရေးကြီးတယ်လို့သန္တရာခိပြဿယိမှာကပို့ပြီးအရေးကြီးနေပါတယ်ပရိသတ်သမုပ္ပါဒ်ရှုခွက်ကမရှုခွက်ရင်မဖြစ်နေပါရမလားဘယ်လိုမှမရနိုင်ဘူးအဲ့လိုမရနိုင်တဲ့အတွက်ဘုန်းကြီးတို့ဒီပရိသတ်သမုပ္ပါဒ်အစာလေးမှာမဟာနိဒနသုဒ္ဓါမနော်ဘုရားရှင်ကလည်းအတိအကျဟောထားပါတယ်နော်ဧတသစ္စအနန္တဓမ္မသအနန္တဘောဓအပရိဝေဒ เอวะเมยัมปะสะตันตากุลกะสาตากุลกันนิกะสาตะมงสะปะปะสะพุทธะอัปปัญญะทุกขะเตวินิบาตันตันตารานาติวัตติสุบิรดิโลฮอดาเนาะดิจองโจเสร็จเนี่ยมุปริสสะทมุปะทวอเตยะเนี่ยโกเสียอเปาะเนี่ยล้วนบิปะสะหะบิติยงเนี่ยกฤษะปี้มะล่ะไม่ปี้บ่เพิ่นเลยกูจี้ซะจิเตี่ยวเยอวิสสะตินคาอวิสสะตนะอุปาทานเนี่ยเตี่ยวเยอวิสสะตนะอุปาทานตูตะล่ะไม่ตูเตี่ยวเยตินคาระกันเนี่ยนอกเตี่ยวเยตินคาระกันก็ตูล่ะไม่ตูจาบุฮอดมะล่ะ ถ้าจังดีกันนี่ก็ทุรองเนี่ยอไปมาบุงนี่โจ้จักก็วิปัตตนากันก็ปูจักไปนะวิปัตตนากันก็ติจาเลยมิมิดาวิปัตตนากันน่ะบงท่านหมั่นมาสิเนาะอนาคตมาก็แล้งก็ผุญนี่ไปนะอุทุทะเพิ่นเนาะบุงนี่โตวินโตดิเมกะอัตถกะระก็นามรูปะปริสิทธะญาณเนี่ยปิสสะปริกะญาณลောက်อธิยะหินทองมาลัตตะตันโตลัตตะปฏิโท นิยตกฤติก็สุลตตปะสุลตตปันโนนามะหอติโซบิดิโลพ่นทาเดตารณารามะ600ตียะยะตวบิตะตะยะรอยะตวบินิยตกฤติก็กายตุกฤติจีนติเมยทวบิมะก้องเนี่ยบงเปโลมะไม่ยอกไหนดอกสุลตตปันนะ
ဒါပေမဲ့အငယ်စားလေးတော့ဖြစ်သွားပြီဆိုပြီးဒီလောက်အထိသူကချီးမွမ်းထားပါတယ်နော်ဒီတော့ဝိပဿနာဉာဏ်တဲ့အစင့်မြင့်တဲ့မဉ္ဇဏ်ဘုံညာရရင်တော့အကောင်းဆုံးပါနော်ဒါကတော့ဘောဝိကျင့်သေးတယ်မဉ္ဇဏ်ဘုံညာမရတော့မှကိုယ်ကဝိပဿနာဉာဏ်လောက်ကိုအစင့်မြင့်မြင့်စမ်းခြင်းမိရခဲ့မယ်ဆိုရင်တော့နတ်ပြည်နယ်လောကလည်းရောက်တော့မယ်ပေါ့လေဟိုဘက်ကငါးရာဒီဘက်ငါးရာတွေနဲ့လည်းမတွေ
ဒီကလအကြောင်းလေးပါပဲဒီကလတစ်ခုကို